မင်္ဂလာပါရှင်ကျွန်မအိခင်ခင်ပါကျွန်တော်တို့နိုင်ငံမှာရင်ဆိုင်ကြုံတွေ့နေရတဲ့လူမှုရေးခက်ခဲတွေကိုအဖြေရှာဆွေးနွေးပေးနေတဲ့နေဆာတူဝါအစီအစဉ်ကနေပြန်လည်ကြိုဆိုပါရရှင်ကျွန်တော်တို့ဒီတစ်ပတ်မှာဆွေးနွေးကြမယ့်အကြောင်းအရာကတော့ကျွန်တော်တို့မြန်မာနိုင်ငံမှာပြည်သူလူထုတို့တိတာတာခံစားနေရတဲ့ပူချင်းအေးချင်းမိုးကြီးချင်းမိုးခေါင်ချင်းစတဲ့ရာသီဥတုနဲ့ပတ်သက်တဲ့အကြောင်းအရာပဲဖြစ်ပါတယ်ရှင်ရာသီဥတုပြောင်းလဲမှုနဲ့ပတ်သက်ပြီးတော့ကမ္ဘာတဝမ်းလုံးမှာရှိတဲ့ပညာရှင်တွေကအခုဆိုလို့ရှိရင်ရာသီဥတုပြောင်းလဲမှုဖြစ်စဉ်တွေလျင်မြန်လွန်းတာကြောင့် climate crisis ရာသီဥတုအကျပ်တဲဆိုပြီးတော့ပြောင်းလဲခေါ်ဝေါ်သုံးဆွဲနေတာဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံဟာဆိုလို့ရှိရင်ကမ္ဘာတဝမ်းလုံးမှာစီစဉ်လိုက်မယ်ဆိုလို့ရှိရင်ရာသီဥတုပြောင်းလဲမှုတန်းကိုခံစားရတဲ့နိုင်ငံတွေအားလုံးထဲမှာဘင်္ဂလားဒေ့ရှ်နိုင်ငံပြီးလို့ရှိရင်ဒုတိယအန်ဒီရဲ့အများဆုံးခံစားရတဲ့နိုင်ငံဖြစ်တယ်လို့ပညာရှင်တွေကသတိပေးဖော်ပြနေကြပါတယ်ရှင်ကျွန်တော်မြန်မာနိုင်ငံမှာတာမကတကမ္ဘာလုံးမှာရာသီဥတုပြောင်းလဲမှုနဲ့ပတ်သက်ပြီးတော့အခုမှသာဒီပြောင်းလဲမှုအစီအစဉ်တွေကိုစပြီးလုပ်မယ်ဆိုလို့ရှိရင်တော့ရန်နောက်ကျသွားပြီလို့ပညာရှင်တွေကစိုးရိမ်တစည်းပြောကြားနေကြတာကြားရပါတယ်ရှင်ဒီနေ့ဆွေးနွေးပွဲကိုပြည်သစ်နိုင်ငံရဲ့ Green Party ရဲ့ဒုတိယခေါင်းဆောင်အဖြစ်အရင်တာဝန်ယူခဲ့ပြီးတော့အခု Green Lotus NGO ရဲ့ဥက္ကဋ္ဌရာထူးကိုတာဝန်ယူထားတဲ့ Mr. Shoma Gule နဲ့ဒီစက်မှုဝန်ကြီးဌာနတေးစားနဲ့လက်စားစီးပွားရေးလုပ်ငန်းများဌာနကဒုတိယညွှန်ကြားရေးမှူးဒေါ်မူမူအေးတို့ကိုဖိတ်ခေါ်ထားပါတယ်ရှင် First of all I'd like to hear from Mr. Gule that as you are a green activist and now you are leading the Green Do think tank. What is your opinion about the Myanmar's future for the climate change? So the climate change is the biggest challenge mankind will ever face. And it's starting now, it's starting these last days. And we can say for sure that, for example, the disaster of Nargis cyclone was the first big catastrophe in the world, in the planet, because of climate change. And it happened in Myanmar, and it will happen in Myanmar again, and Myanmar is one of the most endangered countries in the world because of climate change, because of its Southeast Asia tropical location, and because of many catastrophes and climate change, climate effect, global warming, and sea level rise and heat waves that will happen in the future. So we can say for sure that in Myanmar, there will be millions of people who are going to die in the next decades. I'm sorry to say that, but that's the truth. But it's not only Myanmar. Of course, it's going to be worse in India or in China. They will have more people because they are more populated countries. But in other Southeast Asia countries, there will be millions and millions of people who are going to die one way or another because of climate change. Why do you say so? The heat waves are started this last decades and these last years. We can number now the number of people who will be climate migrants. They will leave deserting areas of the country. Other people will be flooded by sea level rise and storms and cyclones. Other people will not be born, so it's another way to die. It's also the population shrinking because of people are not making children anymore because they cannot survive. Also, people will be starving in some area of the country. So it's true for many African, Asian, South American countries. It's less true for European countries, for example, but it will be true also. In France, recently we had heat waves with numbers we never reached in history, and dozens of people have died in France because of drowning or heat wave or strokes, things like that. So it will happen in big numbers in Myanmar for sure. We cannot say, we cannot predict, but we are sure now millions of people will die in the future. Okay, that's really hit things to let the people know because it's kind of difficult to let the grassroots people know. So အခုဆိုလို့ရှိရင်ဒီကျွန်တော်တို့နိုင်ငံဟာဒီရာသီဥတုပြောင်းလဲမှုတန်းတွေကိုရင်ဆိုင်ကြုံတွေ့နေရတဲ့အခါမှာဒီမတိမတာလူတွေက
ဒီနေ့စဉ်ကြုံတွေ့နေရပြဿနာတစ်ခုလိုပဲမိုးတွေကလည်းရွာလိုက်တာနေရာလည်းပူလိုက်တာစသဖြင့်ပေါ့နော်ဒီလိုပဲဖြတ်တန်းနေကြတယ်ဒါအမှုမဲ့မှတ်မဲ့ပဲဖြစ်နေတယ်ဒါပေမဲ့တစ်နေ့ကဘာကြီးကပိုပူလာတယ်လူတွေပိုပြီးတော့ဒုက္ခရောက်လာတယ်နေလို့ထိုင်လို့မရတော့မဲ့အခြေအနေမျိုးတွေကြုံလာရတော့မယ်ဆိုတာကိုပညာရှင်တွေကထုတ်ဖော်ပြောပြတာအင်မတန်မှနည်းပါတယ်ဒါပေမဲ့လည်းအခုဟာဒီနေ့ဒီချိန်မှာဆိုလို့ရှိရင်ဒီပညာရှင်တွေကသူကစတင်ပြီးတော့အကြီးအကျယ်ကိုပဲသတိပေးပြောစကားတွေလုပ်နေကြပါပြီအဲ့တော့နိုင်ငံတနိုင်ငံရဲ့ပြည်ပြင်ပြောင်းလဲမှုတွေကိုလုပ်မယ်ဆိုလို့ရှိရင်ဒါဒီအစိုးရတွေပြည်သူလူထုတွေဒါမကဒါဒီပြည်သူတွေကနေပြီးတော့ပြည်သူအတန်ကနေတစ်ဆက်ဖွဲ့စည်းလာတဲ့ဒီ CSO တွေပြီးတော့အစိုးရတွေလိုအပ်ပါတယ်အဲ့ဒီအပြင်ပဲနိုင်ငံတနိုင်ငံရဲ့တိုးတက်မှုဖွံ့ဖြိုးမှုတွေမှာအဓိကလိုအပ်တဲ့အချက်တစ်ခုကစီးပွားရေးလုပ်ငန်းရှင်တွေဖြစ်ပါတယ်ဒီနိုင်ငံတနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်လိုအပ်တဲ့စီးပွားရေးလုပ်ငန်းရှင်တွေကိုဒီပညာပေးတဲ့အလုပ်တွေကူညီပေးတဲ့အလုပ်တွေကိုလုပ်နေတဲ့အစိုးရရဲ့ဝန်ကြီးဌာနတစ်ခုဖြစ်တဲ့စက်မှုဝန်ကြီးဌာနကဒီအသေးစားနဲ့လက်စားလုပ်ငန်းများကိုတာဝန်ယူကူညီပေးနေတဲ့ဌာနကတာဝန်ရှိသူတယောက်အနေနဲ့လည်းဒီမြန်မာနိုင်ငံကစီးပွားရေးလုပ်ငန်းရှင်တွေဟာဒီရာသီဥတုပြောင်းလဲမှုဒဏ်နဲ့ပတ်သက်ပြီးတော့လိုက်လျောညီထွေပြောင်းလဲမှုတွေရှိလာလားသူတို့မှာတော့ဘယ်လိုမျိုး awareness တွေရှိနေလဲဒါမှမဟုတ်ဘယ်လိုမျိုးစိန်ခေါ်မှုတွေရှိနေလဲဆိုတာကိုလည်းဌာနကတာဝန်ရှိသူတယောက်အနေနဲ့အမဆွေးနွေးပေးပါအောင်ရှင်အခုကပေါ့နော်ကျွန်တော်တို့ဒီရာသီဥတုပေါ့နော်ဒီ climate change ပေါ့ climate change ကြောင့်ဒီကျွန်တော်တို့ခုနကပြောသလိုပဲဒီရေကြီးတာတို့မှုန်တိုင်းဖြစ်တာတို့ပေါ့နော်ဒီမြေပြိုတာတွေအဲ့လိုအတွက်ကြောင့်နောက်ဆက်တွဲဆိုရင်တော့ကျွန်တော်တို့ခုနကပြောသလိုကျွန်တော်တို့နိုင်ငံမှာရှိတဲ့ကောက်ပဲသီးနှံတွေဒီငါးဖမ်းလုပ်ငန်းတွေနောက်ရာသီဥတုခုနကပြောသလိုအရန်ပူတက်လာပြီးတော့ကြောင့်လူတွေကသူတို့ရဲ့အသုံးဆောင်ပစ္စည်းတွေကိုပို့ပြီးတော့သူတို့ကသုံးဆွဲလာကြရပေါ့နော်အဲ့လိုသုံးဆွဲလာကြကျွန်တော်တို့မှာဒီလျှက်စစ်တွေဘာတွေ shortage ဖြစ်လာတယ်ပေါ့နော်အဲ့လိုနဲ့ဆိုတစ်ဖက်မှာလည်းဒီလုပ်ငန်းရှင်တွေမှာကောင်းကျိုးဆိုတာတော့မဖြစ်လာဘူးပေါ့နော်ဒီ productivity တွေကျလာတယ်လူတွေဆိုရတစ်ဖက်မှာဆိုရင်ဒီရာသီဥတုကြောင့် disaster တွေဒီသဘာဝဘေးအန္တရာယ်ကြောင့်သူတို့မှာယောဂဗျာတွေများပြားလာတယ်ပေါ့နော်ဒီဘက်မှာလည်းကျွန်တော်တို့ဒီကောက်ပဲသီးနှံတွေပျက်စီးတယ်ဒီလိုမျိုးထုတ်လုပ်မှု cost တွေကလည်းတက်လာတဲ့အတွက်ကြောင့်မို့တစ်ဖက်မှာလည်းကုန်စည်နှုန်းတွေတက်လာတယ်ဒီလို effect တွေရှိတယ်ပေါ့နော်ဒါကတော့ climate change ကြောင့်ဒီလုပ်ငန်းရှင်တွေမှာရိုက်တဲ့ကြရက်တွေပေါ့နော်အဲ့ဒီလိုပဲတစ်ဖက်မှာကျွန်တော်တို့ဒီ climate change ရဲ့ effect ကိုဘယ်လိုမျိုးကျမတို့ဒီမှာရှိတဲ့လုပ်ငန်းရှင်တွေပေါ့နော်လုပ်ငန်းရှင်တွေကတော့ကျမတို့ဒီ climate change ပေါ်မှာတော့ awareness ကကျမတို့ပေါ့နော်တော်တော်လေးနည်းပါးသေးတယ်ပေါ့နော်ဒီဒါကြောင့်မို့လဲအခုပေါ့နော်တကယ်ဖို့ဖြိုးတိုးတက်ပြီးတဲ့နိုင်ငံတွေကကျမတို့လိုဒီဖို့ဖြိုးတိုးတက်မှုနည်းတဲ့နိုင်ငံတွေကိုဒီ green SME တွေပေါ်ပေါက်ဖို့ဆိုပြီးတော့ကျမတို့ဒီ ASEAN ဒီ OECD မှာဒီ SME policy index မှာဆိုရင်ဒီ green SME တွေပေါ်ပေါက်ဖို့ဆိုပြီးတော့ဒီညွှန်းကိန်းတစ်ခုအနေနဲ့လဲပြလာကြတာပေါ့နော်ပြလာကြတဲ့အခါမှာကျမတို့လိုဒီဖို့ဖြိုးတက်တဲ့နိုင်ငံတွေမှာ SME တွေကသူတို့မှာရှိတဲ့စက်ရုံအလုံးရုံတွေလုပ်တဲ့အခါမှာသူတို့ရဲ့ဒီစွတ်ပစ်တဲ့ပေါ့နော်ဒီစက်ရုံကစွတ်ပစ်တဲ့ဒီအညစ်အကြေးတွေကိုပတ်ဝန်းကျင်ကိုမထိခိုက်ဘဲနဲ့စွတ်ပစ်တဲ့နီလန်းတွေနောက်တစ်ခုကသူတို့ဒီ waste တွေကိုပေါ့နော်ဒီဘယ်လိုမျိုးအသုံးဝင်အောင်သုံးမလဲပေါ့အဲ့လိုမျိုးနီလန်းတွေနောက်တစ်ခုကကျတော့ကျမတို့ပေါ့နော်ဒီ energy ပေါ့နော် renewable energy ကိုသုံးတက်အောင်ပေါ့အဲ့လိုမျိုးဟာကိုဒီကျမတို့ဒီနိုင်ငံတကာကဒီ DAMAT fund တွေနောက်ကအခုဆိုရင်လည်းကျမတို့ green finance ပေါ့အဲ့လိုမျိုးတွေပံ့ပိုးပေးတဲ့အစီအစဉ်တော့ဝင်လာတာပေါ့နော်ဒါပေမဲ့လည်းတစ်ဖက်မှာပေါ့နော်ကျမတို့နိုင်ငံရဲ့လူဦးရေနဲ့ရှင်လိုက်လို့ရှိရင်တော့ပေါ့နော်ဒီလုပ်ငန်းရှင်တွေကြားမှာဆိုတော့ဒီဟာနဲ့ပတ်သက်တဲ့ awareness ကတိတ်နေပဲဘာလို့ဆိုတော့လုပ်ငန်းရှင်အများစုကတော့ cost ကိုအရင်ကြည့်ပါတယ်ပေါ့နော်သူတို့ရဲ့ economy ကိုက်မှာပဲသူတို့ကproduct တစ်ခုကိုဒီဈေးကွက်ကိုဖြစ်တယ်ပေါ့နော် customer ရဲ့ requirement ကဥပမာပေါ့နော်ဒီသဘာဝပတ်ဝန်းကျင်ကိုမထိခိုက်ဘူး eco friendly ဖြစ်တဲ့ product တွေကိုထုတ်နေတယ်ဆိုရင်ဒီဟာနဲ့ cost ကိုပေါ့နော်တကယ်ပဲ customer ကလိုလားပေးချင်တာလားပေါ့နော်အဲ့လိုမျိုးဟာကိုလည်းသူတို့ကစဉ်းစားတယ်ဒါပေမဲ့အများစုကကျမတို့ပေါ့နော်လူတွေကလည်းဒီကျမတို့နိုင်ငံရဲ့အနေထားရတယ်အများစုကဒီဈေးသက်တာတဲ့ဟာတွေကိုဒါလူတွေကသုံးဆွဲကြတာများဒါကြောင့်မို့ဒီဘက်မှာလည်းလုပ်ငန်းရှင်တွေကအနေနဲ့ဒီလို change လုပ်ဖို့ပေါ့နော် green အကုန်လုံး carbon dioxide ဒီရော့ပါတဲ့နီးပညာတွေကိုသုံးမယ်ဒီနီးအကုန်လုံးပေါ့သူတို့ innovation လုပ်တဲ့ design တွေကိုသုံးပြီးတော့သူတို့ရဲ့ product ဈေးကွက်ဝင်တဲ့ product ဖြစ်ဖို့အတွက် packaging ကအစပေါ့နော်ကျမတို့သူတို့စပြီးတော့ကုန်ချမ်းအစဝယ်ယူကနေပေါ့ green နဲ့ပတ်သက်တဲ့ဟာတွေဝယ်မယ်ဒီ process မှာလည်း green နဲ့ပတ်သက်တဲ့ process တွေလုပ်မယ်သူတို့ထုတ်တဲ့ packaging ကလည်း green ဒီ packaging တွေကိုလုပ်မယ်ဒီ supply chain တစ်လျှောက်လုပ်မယ်ဆိုသူတို့မှာ cost ကကျမတို့ကတက်လာတာပေါ့နော်အဲ့လိုတက်လာတဲ့အတွက်ကြောင့်မို့လဲတစ်ဖက်မှာလုပ်ငန်းရှင်တွေကဟိုဒီ finance program ပေါ့အဲ့ဒီပြဿနာတွေဖြစ်နေတာပေါ့နော်ဒါကြောင့်မို့ကျမတို့
ဒီအများစုကတော့ကျွန်မအနေနဲ့ကတော့ဗောနော်ဒီ awareness ကနေပါတယ်အခုတော့ကျွန်တော်တို့နည်းနည်းတော့ဝင်လာတယ်ဒါပေမဲ့ခုနကပြောသလိုဗောနော်ဒီမအိခင်ပြောသလိုပဲကျွန်တော်တို့ဒီပြည်သူလူထုကိုလည်းကျွန်တော်တို့တွေကဒီလေထုထဲမှာဒီရဲ့ကျွန်တော်တို့မှာဘယ်လောက်ထိဒီဟိုဟာတွေကဒီလူတွေကိုအန်ရပြုတ်တဲ့ဓာတ်ငွေတွေဘယ်လောက်ထိရှိနေပြီလဲဘယ်လောက်ထိရှိနေလဲဆိုတာကိုကျွန်တော်တို့ချပြပေးဖို့လဲလိုတာဗောနော်အဲ့လိုချပြပေးပြီးတော့ဒီလုပ်ရင်းရှင်တွေကိုကျွန်တော်တို့ဒီလို environmental change ဖြစ်တဲ့အတွက်ကြောင့်မို့ဒီ environmental ကိုမထိခိုက်တဲ့ product တွေကိုထုတ်မယ်ဆိုလို့ရှိရင်ကျမတို့ဘာတွေများကျမတို့အကျိုးကျေးဇူးတွေရှိလာမှာလဲဟုတ်တယ်လားဟိုအစိုးရအနေနဲ့ရောကျမတို့ incentive ဘယ်လိုပေးမှာလဲအဲ့ဒီလိုမျိုးတွေပေါ့နော်နောက်ဘယ်လိုဒီဟာပြောင်းလဲဖို့ဆိုရင်ကျမတို့က innovation design တွေလို့တော့သူတို့မှာ know how လို့တယ် technology တွေလို့တယ် finance တွေလို့တယ်နောက်ပြီးတော့အစိုးရဘက်ကဒီလိုတခုခုပေါ့နော်ဒီဟာကိုလုပ်တဲ့ဒီကျမတို့ဒီပေါ့ tax incentive လို့ပေါ့နော်ဒီလိုလုပ်ငန်းတွေလုပ်တဲ့လူတွေပေါ့နောက်တစ်ခုကဒီဟာကိုလုံးချင်လာအောင်ပြောရမှာပေါ့နော်ကျမတို့ဒီ SM တချို့ဆိုရင်ဒီလိုပေါ့ဥပမာဆိုကျမတို့မှာရှိပါတယ်ပေါ့နော်ဒီကတော့ခုနကပြောသလိုကျမတို့ဒီပစ္စည်းတစ်ခုကို product တစ်ခုကိုထုတ်လိုက်တယ် service တစ်ခုကိုလုပ်လိုက်တယ်ဆိုရင်ကျမတို့ကဒီကိုသုံးတဲ့ raw မှာပဲသူတို့က energy တွေရေတွေသုံးတယ်အဲ့ဒီကနေကျမတို့ဘာတွေထွက်လာတယ် waste တွေထွက်လာတယ်နောက်ကဒီကုန်ပစ္စည်းရဲ့ waste တွေထွက်လာပြီးတော့ဗာ waste water တွေထွက်တယ် pollution တွေထွက်လာတယ်အဲ့ဒီဟာကိုအတက်နိုင်ဆုံးကျမတို့ကတက်နိုင်သမျှနည်းအောင်ဘယ်လို short ချတဲ့ process တွေလုပ်မလဲဆိုတာကလုပ်ငန်းရှင်တွေကိုအဓိက awareness ပေါ့အဲ့ဒီ awareness ကိုပေးခြင်းအပြင်သူတို့ရဲ့ cost ကိုဘယ်လောက်တက်တာမှာလဲဥပမာကျမတို့ solar ကိုပြောင်းလဲအတွက်ကြောင့်မို့ကျမတို့ဘယ်လောက်ထိ cost တွေကို cover ဖြစ်သွားမှာလဲတက်တာသွားမှာလဲဥပမာကျမတို့မှာရှိတဲ့ဒီကုန်ကျန်းရဲ့ waste တွေကိုကျမတို့က recycle ပြန်လုပ်ပြီးတော့သုံးတဲ့ product တွေလုပ်မယ်ဆိုကျမတို့ကဘယ်လောက် cover ဖြစ်မှာလဲဒီ waste water ကိုလည်းကျမတို့ပေါ့နော်ဒီ waste water ဆွတ်ပစ်တာတော့နည်းနည်းကြီးမားတယ်ပေါ့ကြီးမားတော့ကြောင့်မို့သက်ဆိုင်တဲ့ကျမတို့ institution တွေ government association ချင်းတိုင်းဒေသဒီလိုအဖွဲ့အစည်းတွေကနေပြီးတော့ကျမတို့ဒီဘောလုပ်ငန်းတွေကစွတ်ပစ်တဲ့ waste ကိုကျမတို့ကဒီလိုပေါ့ဥမာကျမဆိုပေါ့နော်တခါတော့ကတော့ဒီမန္တလေးတိုင်းမှာကျမတွေ့လိုက်တာပေါ့စားတောက်ဆိုင်တွေမှာသူတို့တွေကထွက်တယ်ဒီစားတောက်ကဒီစီတွေဆိုသူတို့ကအဲ့လိုစစ်တဲ့ဟာလေးနဲ့ system လေးလုပ်တယ်ပေါ့ဒီလိုမျိုးပေါ့နော်အစိုးရကနေပြီးတော့အဲ့လိုမျိုးတချို့ system လေးတွေပံ့ပိုးပေးမယ်ဆိုရင်ပေါ့နော်ဒါကလည်းဒီ waste water စွတ်ပစ်တဲ့ဟာကိုအဲ့ဒီဟာကိုဟိုတစ်ဖက်တစ်လမ်းကကူညီပါဘူးဆိုတော့ waste နဲ့ပတ်သက်ပြီးတော့အရန်ဒီ waste ကိုဒီ waste water ကို treatment လုပ်တဲ့ဟာအရန်ဈေးကြီးတယ်ပေါ့နော် costing အရန်ဖြစ်တာပေါ့နော်အဲ့ဒါကြောင့်မို့ကျမတို့ဒီတစ်ဖက်ကတော့ဒီလိုမျိုးကျမဆိုလိုချင်တာကတော့ awareness တွေပေးဖို့လိုတယ်ကျမတို့ဒီ finance program တွေပေးဖို့လိုတယ်နောက် know how တွေနောက်ပြီးတော့နည်းပညာတွေပေါ့နော်ဒါလေးပံ့ပိုးပေးမယ်ဆိုလို့ရှိရင်ဒီ SME တွေအနေနဲ့ဒီလိုပို့သိလာမှာပေါ့နော် awareness တွေပို့ရလာမှာပါဟုတ်ကဲ့ပါဟုတ်ခုလိုမျိုးဒီမြန်မာနိုင်ငံရဲ့အဓိကအခြေခံအဆောက်အုံဖွံ့ဖြိုးတိုးတက်ရေးတာမကမြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်အခြေခံတွေဖြစ်တဲ့ဒီအသေးစားနဲ့လက်စားစီးပွားရေးလုပ်ငန်းတွေတိုးတက်ဖွံ့ဖြိုးလာဖို့အတွက်သူတို့ရဲ့ပြောင်းလဲမှုတွေရဲ့အခြေခံတွေဖြစ်တဲ့ဒီအသိပညာဗဟုသုတတွေတိုးပွားလာဖို့အတွက်ကိုပေါ့နော်ဒီလိုမျိုး capacity development လို့ခေါ်တဲ့ဒီပညာပေးတဲ့အစီအစဉ်တွေလုပ်ဖို့လိုတယ်ပြီးလို့ရှိရင်ဒီအသေးစားနဲ့လက်စားစီးပွားရေးလုပ်ငန်းရှင်တွေပုံမှုပြီးတော့တိုးတက်လာနိုင်ဖို့အတွက်ဒီရာသီဥတုပြောင်းလဲမှုဒဏ်ကိုပိုခံနိုင်တဲ့နည်းပညာတွေကိုသုံးနိုင်ဖို့အတွက်ပြီးတော့ဒီရာသီဥတုပြောင်းလဲမှုဖြစ်စဉ်တခြားမှာဒီပြောင်းလဲမှုကိုတတ်နိုင်သမျှဉာဏ်နေရာကနေပြီးတော့ဉာဏ်နှုံးနှေးသွားအောင်လုပ်ဖို့အတွက်ဒီလိုအစီအစဉ်တွေမှာပါဝင်နိုင်ဖို့အတွက်ကိုဒီနည်းပညာတွေလက်လှမ်းမီနိုင်လာဖို့ပြီးလို့ရှိရင်ဒီသူတို့ရဲ့လက်ရှိကျင့်သုံးနေတဲ့ဟိုအမှုအကျင့်တွေပြောင်းလဲလာဖို့အတွက်ကတော့မပြောသလိုပဲဒီပညာပေးအစီအစဉ်တွေနဲ့သွားရမယ်ဆိုတာမှတ်ပါတယ် She's been talking about the SMEs in Myanmar is kind of always thinking about the initial investment or the cost effectiveness for the production. So they sometimes they know they need to change, but they have kind of big challenges to be able to reach the different technology know-how and also the how to say the financial assistance needed, like this kind of happening. So I know that you've once you've been once MP and also one mayor. In your time, I have learned that you changed a lot of system like green building and the green business developments in your constituency and your term in your parliament. So let us know some
knowledge that you have gained or you have done something good for the changes in the climate mitigation and adaptation process or the green developments in your country? Before that, what I want to share also is that there will be big changes in the world. I say that millions and dozens of millions of people will be either dying, either being suffering hardly, either being moving all around the world. And a world of time of reconstruction, adaptation will be merging in the world. So Myanmar, as being one of the countries will suffer the most, will need international aid to be facing the adaptation. If you have half of 50% of Ayeyarwady Delta is disappearing, flooded means there's 2 million and 3 million people who have to move north. So you need money to help and to adapt to this. And to have this money, you need to be exemplary. So I am kind of sure that in 10, 20, 30 years, there will be no money for countries who will still invest in coal power plants, invest in higher carbon consuming buildings, invest in cars and roads, and of course invest in plastic and big consumption and chemical products. All countries will share the international help to adapt to the climate change effects, will have to be exemplary. So the Myanmar issue, the biggest challenge for Myanmar government and Myanmar business is to be exemplary in the future in all kind of policies, and also to start the solidarity between migrants, between migrants from Magwe region who will be a desert and Ayeyarwady Delta will be flooded, to go to Bago Mountains or Shan Mountains and so on and so on. So that's a key, it's a key challenge for the government. But for the government and the business, the key challenge is also to change a lot of things, to convert completely to renewable energy and to ban all fossil energy, to ban all plastic, and to ban all high-consuming buildings and this kind of thing. So, of course, there's a lot of things that can be done. And all, if we talk about money and cost of the change of policy, actually, what I've experienced as elected in developing green buildings is that low carbons means low spendings. It's very simple to understand. So, just a question of changing of technologies, stopping 100% cement, glass and steel, and moving to earth, to soil, and to passive design of architecture. It is using much more public transportation and stop giving 50% of the space, public space, to the car industry, and so on and so on. So it's just a shift of mentality and a shift of industrial processes, which on a midterm or long term have a reduce on cost, because actually when you take public transportation and when you stop using plastic and when you stop using cement, the biggest consequence is that you stop paying for petrol or oil. And the fact is that petrol or oil is nearly over. There's no more in the planet. The reserves are only of 20 years. So there will be in 20 years no more petrol. I mean, at a cheap price, maybe there will be a very expensive oil for very rich people in the very expensive planes. But that's all. There will be no more cars, no more plastic, no more chemicals. So we need to convert also to organic farming, because the basis of the intensive, very bad and very dangerous for health agriculture is that it's based on pesticides, which are based on petrol. And the chemical and the pharmaceutical industry is based on chemical products and chemical medicine, who is petrol. The car industry and everything, the plane industry is based on petrol, and so on and so on. And energy is based on fossil fuel, and it's petrol. So the end of petrol will change everything, and it's in a very short time. So, and it's never enough, and we don't even can't imagine what's going to happen, but it's going to happen.
Okay, so it is good to know that there'll be some chance to make changes in the future, to have a better way to live. So, အမအနေနဲ့ဒီအစိုးရ sector ဘိုင်းအနေနဲ့ရောပေါ့နော်ဒီရာသီဥတုပြောင်းလဲမှုဒဏ်ကိုခံရတဲ့အခြေအနေမှာဒီပြောင်းလဲမှုကို adaptation လုပ်တဲ့အခါမှာဒီအစိုးရဌာနဘိုင်းအနေနဲ့ပေါ့နော်ဒီပြည်သူကိုပညာပေးရတာပဲဖြစ်ဖြစ်ဒီလုပ်ငန်းရှင်တွေကိုပညာပေးရတာပဲဖြစ်ဖြစ်ရင်ဆိုင်ရတဲ့အခက်အခဲလေးတွေဒီအစိုးရရဲ့challenge လေးတွေလည်းရှိခဲ့တယ်ဆိုလို့ရှိရင်ပြပေးပါအောင်ရှင်ပေါ့နော်ကျွန်တော်တို့ဒီရာသီဥတုပြောင်းလဲလို့ပေါ့နော်ဒီအဓိကတော့ကျွန်တော်တို့ number 1ပေါ့ environmental နဲ့ပတ်သက်တဲ့ rules တွေပေါ့နော်ဒါတွေကလည်း number 1သက်ဆိုင်တဲ့လုပ်ငန်းရှင်တွေလုပ်နေတဲ့လူတွေကလိုက်နာဖို့လိုအပ်တယ်ပေါ့နော်ဒီဘာလို့ဆိုတော့အစိုးရမှာလည်းဒီ environmental နဲ့ပတ်သက်တော့ဘယ်လိုမျိုးလုပ်ငန်းရှင်ကဒီလုပ်ငန်းလုပ်တယ်ဆိုရင်ဘယ်လိုမျိုးdo's and don'ts တွေရှိတယ်ပေါ့နော် do's and don'ts တွေကမလုပ်ရတယ်လုပ်ရတယ်အဲ့ဒါကိုလည်းအစိုးရဘက်ကလည်းသက်ဆိုင်တဲ့ဝန်ကြီးဌာနတွေကလည်းသူတို့ပေါ့နော်ဒါတေချာ monitor လုပ်ပြီးတေချာလုပ်ဖို့လိုတယ်ဒီဘက်ကဒီစီးပွားရေးလုပ်တဲ့ business ဒါတွေကလည်းဒါကိုလည်းတကယ်လိုက်နာဖို့လိုတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီပေါ့ဒီ awareness ပေးတဲ့ဟာမှာတော့ကျမတို့အတွက်ကတော့ဒါကတော့ပြည်သူလူထုကတော့ဒီလို awareness ကိုလိုချင်တယ်ခါမှာနံပါတ်1ကကျမတို့ပြောနေတဲ့ green SME တို့ဆိုတာကဒီတချို့ဒီတကယ် ruler ဒီမှာရှိတဲ့လုပ်ငန်းရှင်တွေကတော့နားလည်မှာမဟုတ်ဘူး။ဘာလဲဆိုတာ green SME ဆိုတာဒါကြောင့်မို့ green SME ကဘာလဲဆိုတာကိုကျမတို့သိအောင်ပေါ့နော်အဲ့ဒါတွေလည်းပြောဖို့လိုတယ်ပေါ့နော်နောက်တစ်ခုကကြတော့ဒီ green SME ဆိုတာဘယ်လို criteria တွေလဲဘယ်လိုမျိုးနဲ့သတ်မှတ်ထားပါလဲနောက်သူ့ကိုကကျွန်တော်တို့ဒီတကယ်လို့အဲ့လိုလုပ်တယ်ဆိုရင်လည်းအစိုးရဘက်ကခုနကကျွန်မပြောသလိုဘယ်လိုမျိုး reward system တွေရှိတာလဲပေါ့နော်ဒါကိုအရင်ဦးဆုံးဒါလေးကိုတော့နားလည်အောင်ပေါ့နော်ချပြဖို့တင်တယ်တာမန်အားဖြင့်တော့ကျွန်တော်တို့ကဒီစီးပွားရေးအရာလုံးနေတဲ့လူတွေကြတော့ဒီသူတို့ရဲ့ဒီ cost ကိုဘယ်လိုအမြတ်တက်အောင်လုပ်မှာလဲသူတို့မှဒီထုတ်လုပ်မှု quality ကိုဘယ်လိုကောင်းအောင်လုပ်မှာလဲဆိုတော့အဲ့လိုမျိုးတွေသူတို့ပိုစိတ်ဝင်စားကြပါတော့အဲ့လိုစိတ်ဝင်စားရင်းနဲ့တစ်ဖက်မှာကျမတို့ကဒီ green SME environmental နဲ့ရင်းနှီးတဲ့ဟာတွေပေါ့ product တွေကိုကျမတို့ကသူထုတ်ချင်လာအောင်လဲကျမတို့ကဒီဘက်ကနေချိတ်ပြီးတော့ပြောဆိုဖို့လိုတယ်ပေါ့နော်ဒါကလည်း challenge တစ်ခုပေါ့နော် challenge တစ်ခုဆိုတာတော့ဒီဟာလုပ်ဖို့ကြတော့ကျမတို့ဒီအစိုးရဝန်ကြီးဌာနမှာလည်းဒီစက်မှုဝန်ကြီးဌာနတခု SME ဌာနတခုလည်းလုံးလို့လည်းမရဘူးပေါ့နော်ဒါတနိုင်ငံလုံးမှာဆိုရင်ကျမတို့သက်ဆိုင်တဲ့ institution တွေနောက်သက်ဆိုင်တဲ့ဝန်ကြီးဌာနတွေဒီ private association တွေဒါတွေအားလုံးကနေပြီးတော့ကျမတို့ပါဝင်ပြီးတော့မှဒီလုပ်ငန်းလုပ်နေတဲ့လူတွေကိုဒီလိုမျိုးအရေးကြီးတဲ့အခြေအနေရောက်တယ်ဆိုတဲ့အကြောင်းဒီဟာကိုလုပ်တယ်နောက်ပြီးတော့ဒီလိုလုပ်တဲ့ product တွေကိုလည်း market ပေါ့နော် access to market ဆိုတာလွယ်လွယ်တကူရှိတယ်ဆိုတဲ့အကြောင်းကိုချိတ်ဆက်ပေးနိုင်ရင်လည်းဒါလုပ်ငန်းရှင်တွေအနေနဲ့ဘယ်လိုပဲဖြစ်ဖြစ်ကျမတို့ဒါကိုလည်းစိတ်ဝင်စားလာကြမှာပေါ့နော်အဲ့တခုလည်းကျမတို့ဒီထက်စဉ်းစားတင်တာပေါ့ဒီခုနကပြောသလိုကျမတို့ဒီagree ပေါ့နော် agree စိုက်ပျိုးတဲ့စနစ်တွေမှာဆိုလဲခုနလူတော်များကတော့agree စိုက်ပျိုးတဲ့အခါမှာကျမတို့ကအခုကြတော့ပိုးသက်ဆေးတွေပေါ့နော်အဲ့ဒါကတော့လူတော်များတော့ကျမတို့တွေကယောဂတွေလည်းဖြစ်ကြတယ်အဆုံဖြစ်ကြတယ်ကင်ဆာတွေလည်းဖြစ်တယ်ကျမတို့နိုင်ငံကလည်းကင်ဆာဖြစ်တဲ့ကတော်တော်လေးအဆင့်မှာဖြစ်နေတယ်ဆိုတော့ကြောက်ကြတာပေါ့နော်အဲ့ဒါတော့လူတွေကကြောက်တယ်အဲ့ဆိုတော့ organic အစားအသောက်တွေကတော့လူတွေကတော့လိုက်ရှာကြတာပေါ့နော်အဲ့လိုမျိုးဘယ်ဟာတော့ organic ဖြစ်တယ်ပေါ့နော်ဈေးတွေမှာလည်းကျမကိုယ်တိုင်လည်းအဲ့လိုမျိုးဘယ်ဟာ organic ဘယ်ဟာပိုးသက်ဆေးမသုံးတာတဲ့အဲ့လိုမျိုးပဲဖြစ်တာအတွက်ကြောင့်မို့အဲ့ဒါလားကြတော့လူတွေကဒီလိုမျိုးဒီ product တွေမှာကိုရီးယားတို့ပါလို့ဆိုရင်သူတို့ဒီဟာဆိုလို့ရှိရင်ဒါကာဗွန်ကို short ချတယ်ပေါ့နော်ဒီproduct ဆိုပြီးတော့သူအမှတ်သားလေးတွေပါတယ်ပေါ့နော်အဲ့လိုမျိုးလေးတွေလဲpremium ပေါ့ကာဗွန် short ချတဲ့ product ပေါ့အဲ့လိုမျိုးသူတို့ကဦးစားပေးပြီးတော့အဲ့လိုလေးလုပ်တဲ့ဟာအဲ့လိုမျိုးဆိုရင်လည်းလုပ်ငန်းရှင်တွေကဒါကိုသိနေတာပေါ့ဒီစားပေါက်ကိုစားရင်ငါတို့အတွက်အန္တရာယ်ကင်းတယ် safe ဖြစ်တယ်လုံခြုံတယ် healthy ဖြစ်တယ်ဆိုတော့သူတို့ရဲ့ concept ကြတော့အဲ့လိုမျိုးကြတော့ဝယ်ကြတာပေါ့အခုလိုမျိုးဆိုတော်တော်များများပေါ့ကျွန်တော်တို့ product တွေဆိုလဲအဲ့လိုပေါ့အခုကျွန်တော်တို့နိုင်ငံမှာကြတော့ခုနကပြောသလိုဗာလဲနိုင်ငံကလည်းကျွန်တော်တို့ကလမ်းကြီးလောက်ရမှာတွေများတယ်နီးပညာလည်းမဖြစ်တော့ကြောက်သူများနိုင်ငံကဆက်အပြက်ဆက်အဟောင်းတွေကိုကျွန်တော်တို့တင်သွင်းတာပေါ့အဲ့လိုတင်သွင်းတဲ့ခါကျမှကျွန်တော်တို့ကဒီတစ်ဖက်မှာအစိုးရရဲ့ law တွေကရှိတာပေါ့နော်ခုနကသူပြောသလိုပေါ့ခုနပြောသွားသလိုပဲအရင်အိုဟောင်းတဲ့ဟာတွေပေါ့နော်ကျွန်တော်တို့ဒီဟာတွေကိုဘယ်နှစ်ဆိုရင်ကျွန်တော်တို့ဒါကန့်သက်ချက်တွေလည်းရှိပါတယ်ပေါ့နော်ဒါပေမဲ့လည်းအဲ့ဒီအရန်ဖြစ်တဲ့ဟာတွေကိုတရားမဝင်နဲ့ဝင်
ဝင်တာတွေလည်းရှိမှာပေါ့အဲ့ဒီလိုမျိုးဆိုရင်ကျမတို့တွေကတကယ်ကိုပေါ့နော်တကယ် law ဒီ enforcement တွေတကယ်လုပ်ပြီးတော့ဟိုတားမြစ်တင်တာပေါ့ဒီဘက်မှာကျမတို့ဒီ environmental ကိုမထိခိုက်စေတဲ့ဟာတွေဖြစ်ရအောင်ပေါ့နော်ကျမတို့အဲ့လိုမျိုးလုပ်တင်တယ်ဟုတ်ကဲ့ပါရှင်အမကျေးဇူးပါဟုတ်ဆိုတော့ဒီ SMEs တွေအနေနဲ့လည်း challenge တွေရှိအမှန်တလို့ဒီအစိုးရအနေနဲ့လည်းလှုပ်တင်လှုပ်ထိုက်တာတွေကိုပြပြပေးတဲ့အတွက်ကျေးဇူးပါ and I have another questions for you that I have read in some books that in different kind of developing process or and if a country is doing a change making a change wherever so there are three cycles three pillars of the countries need to work together the harmony with the harmony this A B C so A is administration the government and the B is business and C is civil society so in your experience this is what would you like to suggest in this ABC of Myanmar country to do the climate mitigations and adaptation programs? That's a very interesting question because it's a question of egg and hen. Who is the first? It's always the same problem. We're starting. So, but I would say that my favorite inside of this all are civil society and SMEs. They are and they should. So the question is which coalition is winning to force the other. So I think the SMEs plus civil society, which are kind of same people by the way. It's people who are not that rich, but who are full of initiative and very dynamic. So, and they're not doing things to become rich, and which is more true in big companies or in big governments. They are doing things so because they want to develop and they want to create. So you may think that the SMEs have a big role and they need to have the awareness, what you were saying before, because when you create a SME, it's not to last for 5 years or 2 years or even 10 years. You want to transmit it to your children or something like that, or to friends. So it should last like 50 years, 100 years, or forever. So that's a dream of any SME leader. So in 20 years, this plastic will not exist anymore. This plastic will not exist anymore. So why not adapt now? I mean, one of the biggest battles that should be developed in Myanmar future is battle against plastic. You know that Asian countries, 6 Asian countries, are rejecting to the seas of the world 50% of the global plastic, and this plastic is killing the seas, killing the fishes, killing the nature. And when we kill the nature, to say it very quickly, but when we kill the nature, we kill our richness, and it is costly. Killing the nature is not something we don't care because we reject, and we don't care because we are living in cities and earning our money. We are killing the nature, so we are killing mankind. So the plastic is one of the things that is most killing mankind, and together China, Indonesia, Philippines, Vietnam and Thailand, and the 6th one, Malaysia maybe, is rejecting 50% of the world plastic. It's enormous. And these countries are really, they cannot control themselves. When you go to Thailand, there is plastic much more than in Myanmar right now, but Myanmar should not follow this way. So the only way that we can really launch a campaign against plastic and really decide force the government to abandon plastic and to forbid plastic, it's a fighting alliance between SMEs and the Myanmar economy and the civil society. And when you do this, it's really possible. For example, Costa Rica, which was the most advanced green country in the world, is forbidding plastic. Is banning plastic totally in 2021. It's in 2 years. They will forbid completely plastic. In France, it's supposed to be 2024. I think Myanmar can address this issue. We're not addicted to plastic that much. We can really get rid of all this. If I bring my own cup, I put it back. I put this coffee back in my own cup. What does it really change? Are we suffering? No. We're suffering much more because of the pollution of plastic. ဟုတ်ကဲ့ပါရှင်အခုလိုမြစီမ TV ရဲ့နေစာတူဝအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့ပရိသတ်များအားလုံးကိုကျေးဇူးများတင်ပါတယ်ရှင်ဒီအစီအစဉ်ကိုတနင်္ဂနွေည9:00 နာရီခွဲတိုင်းမှာထုတ်လွှင့်တင်ဆက်နေတာဖြစ်လို့နောက်အစီအစဉ်တွေမှာဘယ်လိုကောင်းစဉ်တွေနဲ့ဆွေးနွေးဖြေရှာကြမယ်ဆိုတာကိုလည်းစောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်အပ်ပါတယ်ရှင်မင်္ဂလာရှိသောညချမ်းဖြစ်ပါစေ